ကနအူတဘောရာကိုလွယ်မှု1945အထွေထွေရေကောက်ပွဲမှာရေကောက်တင်မြောက်ခံခဲ့ရတဲ့ Climate Italy ရဲ့အလုံသမားပါတီအစိုးရအနေနဲ့ Empire ရဲ့အရေးကြီးဆုံးကိစ္စတစ်ခုလို့ဆိုရမယ်။အိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးနဲ့ပတ်သက်ပြီးပြဿနာကိုဖြေရှင်းရန်လင်းမြန်စွာဆောင်ရွက်နေရပါတယ်။အိန္ဒိယနိုင်ငံရဲ့အဓိကနိုင်ငံရေးပါတီနှစ်ခုဖြစ်တဲ့မဟာသမဂန္ဒီဦးဆောင်တဲ့အိန္ဒိယအမျိုးသားကွန်ဂရက်နဲ့မိုဟာမက်အလီဂျင်နာဦးဆောင်တဲ့မွတ်စလင်အသင်းတို့ကဆယ်စုနှစ်ရှည်အောင်လွတ်လပ်ရေးအတွက်စီရင်လှုံ့ဆော်ခဲ့ကြပြီးဘလို့အကောင်အထည်ဖော်သင့်လဲဆိုရတဲ့ပတ်သက်ပြီးတော့သဘောထားကွဲလွဲခဲ့ကြပါတယ်။ကွန်ကရစ်အနေနဲ့စီးလုံးနဲ့အိန္ဒိယပြည်နယ်တစ်ခုကိုနှစ်သက်ခဲ့ပေမဲ့လည်းဟိန္ဒူအများစုရဲ့လွှမ်းမိုးမှုကိုကြောက်ရွံ့ကြတဲ့မွတ်စလင်အများစုနေထိုင်ရာဒေသတွေအတွက်ကတော့တီချာအစ္စလာမစ်နိုင်ငံတစ်ခုအဖြစ်လိုလားခဲ့ကြပါတယ်။1946ခုနှစ်အတွင်းပြည်တွင်းမငြိမ်မသက်မှုတွေတိုးများလာခြင်းနဲ့အတူတော်ဝင်အိန္ဒိယရေတပ်ရဲ့ပုံကံမှုတွေကြောင့်အီတလီအနေနဲ့1948ခုနှစ်ဇွန်လ30ရက်နောက်မကျစေပဲလွတ်လပ်ရေးရမယ်ဆိုပြီးကတိပြုခဲ့ပါတယ်။ပြည်တွင်းစစ်ဖြစ်ပေါ်လာနိုင်တဲ့အရေးပေါ်အခြေအနေတွေကြောင့်အသက်ခံအခမ်းအနားရတဲ့အိန္ဒိယရဲ့နောက်ဆုံးပြည်ခံဖြစ်လာမယ့်လော့မောင့်ဘတန်က1948ခုနှစ်ဩဂုတ်လ15ရက်နေ့မှာအိန္ဒိယကိုလွတ်လပ်ရေးအလင်းမြန်ပေးရန်အတွက်တင်ပြခဲ့ပါတယ်။အိန္ဒိယနိုင်ငံကိုဟိန္ဒူနဲ့မွတ်စလင်ဒေသတွေအဖြစ်ကျေပြန့်စွာခွဲထွက်ရန်ဆိုပြီးဗြိတိသျှတွေရည်ဆွဲထားခဲ့တဲ့နေနိမိတ်မြင်းရအိန္ဒိယနဲ့ပါကစ္စတန်နိုင်ငံတို့မှလူနည်းစုတွေအဖြစ်တန်ပေါင်းများစွာကြံ့ရင့်နေခဲ့ပါတယ်။တန်းနဲ့ချီတဲ့မွတ်စလင်တွေနဲ့ဟိန္ဒူမျိုးနွယ်တွေဟာအိန္ဒိယမှာပါကစ္စတန်ကနေအိန္ဒိယကိုဖျက်ချော်လာခြင်းလမ်းကြီးတစ်လျှောက်မှာတစ်ဖက်နဲ့တစ်ဖက်အကြမ်းဖက်မှုတွေဖြစ်ပွားခဲ့ပြီးလူဦးရေထောင်နဲ့ချီအသက်ဆုံးရှုံးခဲ့ရပါတယ်။1938ခုနှစ်အထိဗြိတိသျှအိန္ဒိယရဲ့အစိတ်အပိုင်းဖြစ်အောက်ချုပ်ခံခဲ့ရတဲ့မြန်မာနိုင်ငံနဲ့သီဝီလင်္ကာနိုင်ငံတွေဟာ1948ခုနှစ်မှာလွတ်လပ်ရေးရရှိခဲ့ပါတယ်။အိန္ဒိယ၊ပါကစ္စတန်နဲ့သီဝီလင်္ကာနိုင်ငံတွေဟာဒဏ္ဍာရအဖွဲ့ဝင်တွေဖြစ်လာကြပေမဲ့မြမပြည်အနေနဲ့ဒဏ္ဍာရနိုင်ငံအဖြစ်မပါဝင်ရန်ရွေးချယ်ခဲ့ပါတယ်။ဗြိတိသျှအစိုးရရဲ့ထိန်းချုပ်မှုအောက်မှာအာရပ်အများစုနေထိုင်တဲ့ပါလက်စတိုင်းမှာလည်းဂျူးလူနယ်စုပြဿနာဟာအိန္ဒိယနိုင်ငံပုံစံမျိုးနဲ့အလားတူပြဿနာတစ်ခုအဖြစ်ဖြစ်နေပြန်ပါတယ်။အာရပ်လူမျိုးတွေအနေနဲ့ဂျူးနိုင်ငံဖန်တီးခြင်းကိုစန့်ချနေကြသလိုလူမျိုးစုံတပြက်ခံခဲ့ရတဲ့ဒုတိယကမ္ဘာစစ်ပြီးရဲ့နောက်ပါလက်စတိုင်းနိုင်ငံစီဝင်ခွင့်ရရန်အတွက်ကြိုးစားနေကြတဲ့ဂျူးတို့ခွာတဲ့အရေးကြောင့်ပုံမူပြီးချုပ်ထွေးလာစေခဲ့ပါတယ်။1948ခုနှစ်မှာဗြိတိန်အနေနဲ့ဆုတ်ခွာသွားမှဖြစ်တဲ့အပြင်အဆိုပါကိစ္စကိုဖြေရှင်းရန်အတွက်ခူလန်သမဂ္ဂထံမှခြံလျက်ထားမှဖြစ်ကြောင်းဗြိတိန်ဘက်က1948ခုနှစ်မှာကြေညာခဲ့ပါတယ်။ခူလန်သမဂ္ဂအထွေထွေညီလာခံကနောက်ပိုင်းမှာပါလက်စတိုင်းကိုဂျူးနဲ့အာရပ်နိုင်ငံတစ်ခုအဖြစ်ခွဲထုတ်ရန်ဆိုတဲ့အစီအစဉ်ဆိုပြီးမပိတ်စေခဲ့ပါတယ်။အဲဒါကြောင့်ပဲပါလက်စတိုင်းမှာရှိတဲ့အာရပ်တွေနဲ့ဂျူးတွေကြားမှာဖြည့်ရင်းစစ်ကိုဖြစ်ပွားစေခဲ့ပြီးဗြိတိသျှစစ်တပ်တွေကတိုက်ပွဲတွေကြားကနေဆုတ်ခွာခဲ့ကြပါတယ်။ပါလက်စတိုင်းမှာချိနေတဲ့ဗြိတိသျှဥပဒေကို1948ခုနှစ်မတ်လ14ရက်နေ့မှာတရားဝင်ရပ်ဆိုင်းလိုက်တာကြောင့်အဆိုပါနေ့မှာပဲအစ္စတရီးနိုင်ငံဘက်ကနေလွတ်လပ်ရေးကိုကြေညာခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းဂျပန်နိုင်ငံကလက်နက်ချပြီးရင်နောက်ဗြိတိသျှတွေကကိုလိုနီတွေကိုအလယ်မြန်သိမ်းပိုက်လိုက်တာကြောင့်မလယ်ယာမှာရှိတဲ့ဂျပန်စန့်ကျင်ရေးခုခံလှုပ်ရှားတဲ့သူတွေကဗြိတိသျှထိန်းချုပ်မှုကနေလွတ်မြောက်ရန်အတွက်ဗြိတိသျှတွေစီကိုသူတို့ရဲ့အာရုံစူးစိုက်မှုကပြောင်းလဲလာခဲ့ပါတယ်။ကြောင်ကြားတော်လိုင်းရဲ့တပ်ဖွဲ့အများစုကမလေးတရုတ်ကွန်မြူနတီဖြစ်ကြတယ်ဆိုတဲ့အချက်ကိုအကြောင်းပြတဲ့အပြင်မလေးမွတ်စလင်တွေရဲ့ထောက်ခံမှုကိုရယူပြီးတောင်ကျမ်းသူတွေကိုချေမုန်းပြီးရတဲ့လွတ်လပ်ရေးပေးမယ်ဆိုတာကိုဗြိတိသျှတွေဘက်ကကြိုးပမ်းခဲ့ကြပါတယ်။မလေးချားရဲ့အရေးပေါ်အခြေအနေက1948ခုနှစ်ကနေစတင်ခဲ့ပြီး1960ပြည့်နှစ်အထိကြာခဲ့ပါတယ်။1958ခုနှစ်မှာဗြိတိန်ကဒဏ္ဍာသဟာရနိုင်ငံအတွင်းမလာရာဖက်ဒရေးရှင်းကိုလွတ်လပ်ရေးပေးနိုင်အောင်တဲ့အထိယုံကြည်စိတ်ချမှုထိခဲ့ပါတယ်။1963ခုနှစ်မှာစင်ကာပူဆာရာဝတ်နဲ့မြောက်ပေါ်နီယိုတို့နဲ့အတူပြည်ထောင်စုရဲ့ပြည်နယ်စစ်တပ်ခုကိုမလေးချားနိုင်ငံအဖြစ်တည်ထောင်ပူးပေါင်းခဲ့ကြပေမဲ့လည်း1965ခုနှစ်တရုတ်အများစုနေထိုင်တဲ့စင်ကာပူမှာမလေးနဲ့တရုတ်ပြည်သူတွေအကြားမှာတင်းမာမှုတွေစတိုင်ဖြစ်ပွားခဲ့ပြီးရဲ့နော်ပြည်တော်စုကနေနှစ်ထုတ်ခံခဲ့ရပြီးလွတ်လပ်တဲ့မြို့တော်ပြည်နယ်တစ်ခုဖြစ်လာခဲ့ပါတယ်။1788ခုနှစ်ကတည်းကဗြိတိသျှကာကွယ်ရေးအဖွဲ့ဖြစ်ခဲ့တဲ့ဘရူနိုင်းနိုင်ငံကလည်းမလေးရှားပြည်တော်စုမှာပါဝင်ရန်အတွက်ညှင်းဆုပ်ခဲ့ပါတယ်။ဆူဝါနဲ့သူ့ရဲ့နောက်ဆက်တွဲဆိုးသွမ်းမှု1952ခုနှစ်အင်္ဂလန်အထွေထွေရေကောက်ပွဲမှာကွန်ဆာဗေးတစ်ပါတီကဝင်းစတန်ချာချီရဲ့ခေါင်းဆောင်မှုနဲ့အတူအာဏာပြန်ရရှိခဲ့ပါတယ်။ချာချီနဲ့ကွန်ဆာဗေးတစ်တွေကအိန္ဒိယကိုလွတ်လွတ်ဆုံးချုံခဲ့ရတဲ့အချိန်အောင်ဗြိတိန်ဟာအရှေ့အလယ်ပိုင်းဘက်မှာသူတို့ရဲ့အထုထိတ်နေရာကိုထိန်းသိမ်းရန်ဆိုတဲ့အပြင်ဆူဝက်တူမြောင်းဘက်မှာရှိတဲ့သူတို့ရဲ့အခြေစိုက်စခန်းနဲ့အတူကမ္ဘာအာဏာစက်တစ်ခုအဖြစ်ဗြိတိန်ရဲ့အင်ပါယာဆက်လက်တည်ရှိမှုအပေါ်မှာအားထားနိုင်လိမ့်မယ်လို့ယုံကြည်ခဲ့ပါတယ်။
ချာချီယာ1959ခုနှစ်မှာအာနာရယူခဲ့တဲ့အစ်ချစ်တော်လိုင်းအစိုးရတပ်ဖြစ်တဲ့ကာမဲဒူနာသားကိုလစ်လို့ချူထားလို့မရနိုင်တယ်လို့နောက်နေ့အတွင်ဗြိတိသျှစစ်တပ်တွေအနေနဲ့စူကတူးမြောင်းဒေသကနေစောခွာသွားကြမှာဖြစ်ပြီးစူရန်ရဲ့လွတ်လပ်ရေးအတွက်1959ခုနှစ်မှာကိုပိုင်ဆုံးဖြတ်ခွင့်ပေးသွားမှာဖြစ်ကြောင်းကိုလည်းသဘောတူခဲ့ပါတယ်။ အဲဒီအတွက်ကြောင့်ဆူရန်အနေနဲ့1959ခုနှစ်ဇန်နဝါရီလ၁ရက်နေ့မှာလွတ်လပ်ရေးရရှိခဲ့ပါတယ်။1959ရဲ့ငါးဆယ်ချောက်ခုနှစ်ဆွန်လိုင်းလနာဆာတယောက်ကဆူဟက်တူမြောင်းကိုတဖက်သက်ပြေးသွားပိုင်းအနေနဲ့သိမ်းပိုက်လိုက်ပါတယ်။ချာရှီရဲ့နေရာကိုဝန်ကြီးချုပ်ဖြစ်ဆက်ခံခဲ့တဲ့အန်တိုနီအီဒင်ရဲ့တုတ်ပြန်မှုဟာဗြိတိန်နဲ့ပြင်သစ်ကဆီရေးရဂျောင်းဝင်ဆောင်ရွက်ရန်တူမြောင်း
气大叫，多大车开比艾森哈瓦奶奶的就叫母狗超半夜人手给娃嘞。艾森哈瓦奶奶已经把干的家伙扫描没输赢，苏比也比让住呢，不母这边的四伯特库皮拉奶奶气焦过来，闹得苏燕不把母特库多拉奶妈嘞。艾森哈瓦看嘞，美瑞根也烟味撇叉了嘞，别提车也包我姐的个洋车烟熟嘞，潘大爷困一个东表给位，非等也我姐表家母个先后面试给娃嘞。就叫大家也打破瑞奶奶，都说也移民这里个，所以也奥明给家被卖嘞。古兰他们家也家问少爷母边，美瑞根也皮阿瑞讲，别等我吃这块肉等也中央被难给位，一定来弄出开呀娃嘞。此外，也看一下皮蛋也干在吃的呢，不得味。可把我普通奶盖的路，弟弟看嘛了，可把生面包嘛，皮蛋也将生母奶煮，一包啊送在也不他妈生片，地皮盖家喂。那白嘛，皮蛋里呢，美味跟皮当主也皮我掏开母没样细呗，路上来那么么好用，别再看那样了。此外嘛，皮蛋皮也的呀，皮蛋下的牛杂也供着点我，提开是给味。巴黎面破坏的物件，苏瓦屁股皮蛋液挖到卢斯伯一片破片给挖嘞。艾利诺唱古雅七十年后呢，阿根廷那也就叫木杆里的声，霍格兰中国奥面做变脸等你物没带给人提，皮蛋里呢变脸搞木烂个节目乞丐物件。苏瓦接着讲，谁来白嘛？皮蛋下也阿那古阿内多少个被卖嘞？表来多少个我们乞丐物？大片皮蛋啊，都给人那干的破坏的个，对他转过是来骗其他个呗。我们叫人呢，古维多嘛，美瑞根也困不着呢，都加温烧热起那个皮肉开胃没嘞。问题就哈罗麦斯米来也，南岸家也木瓦拉这样，美瑞根皮肉组呢，开面上干净的样来皮巴嘞。这唱古呀，超市的古呢，皮蛋不干呢，古维也留了一个困不着呀胃没嘞。老塞族那边，谁来玩的大爷是一路而吃的呀，是来提醒你个娃嘞。帮我打摩家生米也得把那个家唱过呀小时几乎年才能玩了十小年的嘛问题就哈罗威斯呢都也搞过一堆一幕片的但那些理由啊说完给那个牺牲他给家的唱过呀困难上啊困难上唱过呀困难上的困难那个白马位没理解呢新加坡南岸路马起的别提家人那个打破位呢别提也提高这里打水了的此外七八马吃着这个有得米片将今年给把的艾瑞前新加坡那个嘛，人家东东把位，西边的大妈嘞，皮皮家也十分木人阿当照顾，人家恰恰是皮巴嘞。这唱古呀，乔三阿古呢，皮皮家里呀，毛来个轮来一杯盖杯，这唱古呀，困难些巧虎呢的，但是跟这哥哥生来的唱他盖杯，这唱古呀，乔三困难困难嘛，当一面一点苗干的说话盖杯也孬，这唱古呀，困难些这困难嘛，怕人嘎达呢，阿瑞皮当走路个轮来一牙齿盖巴嘞。阿西呢，表来拉筋。这唱古呀，小子佩服来了。Mass Milan 啊，到 Africa 那个给到牛嘛，美工标价给呗，啊，苏瓦美工嘛，可把代级里的小标来了嘞，难看也写你叫我标价给吧嘞。Mass Milan 啊 ，Algeria 嘛，边地也打开内幕呢，不得呗，古鲁尼斯波里个枪枪眼三大七个的喽，都也文艺就得咱的枪嘛嘞，古鲁尼么表演着，里面着是人楼上给吧嘞。这唱古呀，俺在轮来地的唱，轮来也押韵个的。古鲁尼那个内哈，虽然国歌是马来亚都打起个位，这唱古呀，确实轮来地转。苏巴也专业，西藏尼巴他们偏算那个话嘞。艾里干那段，里面表观木农家，这唱古呀，确实小姑娘嘛。古鲁尼比呢，专业木家如果偏在那边，这唱古呀，确实是奥多巴拉嘛。古鲁尼用过，等下大哈拉山羊用呢，保持眼边，那俺家呢，等下大哈拉用过，拍几个话嘞。古巴欧洲会议嘞，当晚罗迪恰干的来宾，阿非加马提的，瑞典那个也讲起你的嘞，古鲁尼的哈，这唱古呀，悄悄几乎内嘛，轮来也压起来了。
အာဖရိကတောင်ပိုင်းနဲ့အရှေ့ပြပိုင်းဒေသတွေမှာဗြိတိရှ်ရဲ့ရုပ်သိမ်းမှုဟာတကယ်တော့ငြင်းငြင်းရေးဖြစ်စဉ်တစ်ခုရတော့မဟုတ်ဘူးဗျ။ကင်ညာလွတ်လပ်ရေးမတိုင်မီချင်းနှစ်ကြာဖြစ်ပွားခဲ့တဲ့မော်မော်အရေးတော်ပုံကြီးအတွင်ကိုလိုနီအစိုးရဘက်ကနေတောင်းနဲ့ချီတဲ့တန်တရားသဘုံတွေကိုထိန်းသိမ်းရေးစခန်းတွေအတွင်ချုံနှောင်ထားခဲ့ပါတယ်။1960ကာလတချောင်းဗြိတိရှ်အစိုးရအနေနဲ့အင်ပါယာကိုဖျက်သိမ်းရမူဝါဒကိုယူဆောင်သွားခဲ့ပြီ။ဗြိတိန်နိုင်ငံမှာ1965ခုနှစ်မှာတပတ်သက်လွတ်လပ်ရေးကြေညာစာတမ်းကိုပြန်ထမ်းရန်အတွက်တောင်ပိုင်းရိုဒီဂျာလူပြူအစိုးရကိုဦးဆောင်လုံဆောင်ခဲ့ပြီး1989ခုနှစ်ဗြိတိရှ်ရဲ့လန်ကာစတာအင်တော်သဘောတူညီချက်မတိုင်မီအထိပြည်တွင်းစစ်တွေဖြစ်ပွားခဲ့ပါတယ်။အဆိုပါသဘောတူချက်ကြောင့် 1989 ကနေ 1989 ခုနှစ်အထိဇင်ဘောဘွေနိုင်ငံကိုသမ္မတနိုင်ငံတစ်ခုအဖြစ်အကူအပြောင်းအစိုးရတစ်ခုပြုလုပ်ပြီးတောင်ပိုင်းရိုဒီဂျာကိုလိုနီကိုယာယီအနေနဲ့ပြန်လည်တည်ထောင်ခဲ့ပါတယ်။အဆိုပါတောင်ပိုင်းရိုဒီဂျာဟာအာဖရိကမှာကြန့်ချိနေတဲ့နောက်ဆုံးသောဗြိတိရှ်ပိုင်ဆိုင်မှုတစ်ခုဖြစ်ခဲ့ပါတယ်။ဆိုက်ဖရက်ကျွန်းမှာလည်းဗြိတိရှ်အုပ်ချုပ်မှုကိုစန့်ကျင်တဲ့ Greek Cypriot အဖွဲ့ EOKA ကပျောက်ကြားစစ်ပွဲတွေဆင်နွှဲခဲ့ပြီး1959ခုနှစ်မှာလန်ဒန်နဲ့ဆူရီရဲ့သဘောတူညီချက်နဲ့အတူအဆုံးသတ်စေခဲ့ပြီး1960ပြည့်နှစ်မှာဆိုက်ဖရက်ဟာလွတ်လပ်ခွင့်ရခဲ့ပါတယ်။ဗြိတိန်နိုင်ငံကအရှုံးရှာအရှေ့ဆိုင်နယ်မြေတွေဆိုပြီးအခရိုတီရီနဲ့တကီလီယာတို့ကိုဆေးအရှေ့ဆိုင်စခန်းတွေအဖြစ်ထိန်းသိမ်းထားခဲ့ပါတယ်။မီရဲပင်လယ်ကိုလိုနီဖြစ်တဲ့မော်တာကို1964ခုနှစ်မှာဗြိတိန်နိုင်ငံကလွတ်လပ်ရေးခွင့်ပြုခဲ့ပြီး1955ခုနှစ်မှာဗြိတိန်နဲ့ပေါင်းစည်းမှုကိုပုံဖော်ရန်အတွက်ဆန္ဒခံယူပွဲတွေကျင်းပရဲအထိပြုလုပ်ခဲ့ကြပြီးနောက်ဆုံးမှာမော်တာနိုင်ငံဖြစ်လာခဲ့ပါတယ်။ဗြိတိန်နိုင်ငံရဲ့ကာရေဘီယံနယ်မြေအများစုဟာ1961-1962ခုနှစ်အတွင်းအနောက်အင်ဒီဖက်ဒရေးရှင်းမှဂျမေကာနဲ့ထရီနီဒတ်တို့ကိုထွက်ခွာပြီးတဲ့နောက်လွတ်လပ်ရေးရရှိခဲ့ပါတယ်။အနောက်အင်ဒီဖက်ဒရေးရှင်းဆိုတာကဗြိတိရှ်ကာရေဘီယံကိုလိုနီတွေကိုတခုတည်းသောအစိုးရအောက်မှာပေါင်းစည်းရန်ဆိုတဲ့ကြိုးပမ်းမှုနဲ့အတူ1958ခုနှစ်မှာတည်ထောင်ခဲ့ကြပေမဲ့လည်းအကြီးဆုံးအဖွဲ့ဝင်အုပ်ဆုံးရှုံးပြီးတဲ့နောက်ပြုချသွားခဲ့ပါလေ1966ခုနှစ်မှာဘာဗီဒိုးနိုင်ငံလွတ်လပ်ရေးရရှိခဲ့ပြီး1980မှာ1980ခုနှစ်အတွင်းကာရေဘီယံအခြေပိုင်းကျွန်းတွေမှာကြန့်ရှိနေတဲ့ဘာဟားမားပါဝင်အန်ဂွီလာတားဆန်ကိကော့ကျွန်းတွေဟာလွတ်လပ်ရေးလမ်းကြောင်းပေါ်ကိုစတင်ခဲ့ကြပြီးနောက်ပိုင်းမှာတော့ဗြိတိရှ်ရဲ့အုပ်ချုပ်မှုအောက်စီကိုပြန်လည်ရန်ရွေးချယ်ခဲ့ကြပါတယ်။ဂီယာနာနိုင်ငံက1966ခုနှစ်မှာလွတ်လပ်ရေးရရှိတဲ့အခါဗြိတိန်ဗာဂျင်ကျွန်းကေမန်ကျွန်းနဲ့မွန်ဆာရက်တိုကဗြိတိရှ်ရဲ့ပူထွေအုပ်ချုပ်မှုအောက်မှာဆက်ရှိရန်ရွေးချယ်ခဲ့ကြပါတယ်။ပစိဖိတ်မှာရှိတဲ့ဗြိတိရှ်ပင်လယ်ရခြားနယ်မြေတွေကလည်းလွတ်လပ်ရေးရယူမှုကို1980ပြည့်နှစ်လွန်နေတွင်ဖီဂျီမှစတင်ခဲ့ပြီး1980ပြည့်နှစ်မှာဗန်နူအာတူရဲ့လွတ်လပ်ရေးရရှိမှုနဲ့အတူအဆုံးသတ်စေခဲ့ပါတယ်။ဗန်နူအာတူအနေနဲ့ဘာကြောင့်လွတ်လပ်ရေးရဖို့ကြမ်းကြနေခဲ့လဲဆိုတာကတော့သူ့ရဲ့ကျွန်းတွေဟာပြင်သစ်နိုင်ငံနဲ့လည်းကွန်ဒိုမီနီယံတစ်ခုအဖြစ်ပူးပေါင်းစီမံခန့်ခွဲခြင်းကိုခံထားရသလိုမျိုးအင်္ဂလိပ်နဲ့ပြင်သစ်စကားပြောတဲ့အဖွဲ့အစည်းတွေကြားမှာနိုင်ငံရေးပဋိပက္ခအကျိုးဆက်တွေကြောင့်နှောင့်နှေးနေကြတာလည်းဖြစ်ပါတယ်။ဖီဂျီ၊နယူဂီနီ၊ဆိုလမွန်ကျွန်းစုနဲ့တူဗာလုကျွန်းတွေဟာဒနာတဟာရနိုင်ငံတွေဖြစ်လာခဲ့ပါတယ်။အင်ပါယာရဲ့အဆုံးသတ်1972ခုနှစ်မှာအာဂျင်တီးနားဘက်ကနေပြီးဖော်ကလန်ကျွန်းတွေကိုကျူးကျော်ဝင်အောင်တိုက်ခိုက်လာတာကြောင့်ကြံရှိနေသေးတဲ့နိုင်ငံသားနေမျိုးတွေကိုကာကွယ်ရန်ဆိုတဲ့ဗြိတိန်ရဲ့တန်လိမ့်ထံကိုဆန့်တက်ခဲ့ပါတယ်။နောက်ဆက်တွဲဖော်ကလန်စစ်ပွဲအတွင်းဖော်ကလန်ကျွန်းကိုပြန်လည်သိမ်းယူနိုင်ရန်အတွက်ဗြိတိန်ရဲ့အောင်မြင်တဲ့စစ်ရေးတုံ့ပြန်မှုတွေကြောင့်ကမ္ဘာအင်အားစုတစ်ခုအဖြစ်ဗြိတိန်နိုင်ငံရဲ့အရှေ့အနေကျဆင်းနေမှုကိုပြောင်းပြန်ဖြစ်လာစေရန်အတွက်အထောက်အကူပြုနိုင်ခဲ့ပါတယ်။1980ပြည့်နှစ်တွေမှာကနေဒါ၊အော်စတြေးလျတဲ့နယူးဇီလန်တို့ကဗြိတိန်ရဲ့နောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာချိတ်ဆက်မှုတွေကိုဖျက်ဆီးခဲ့ကြတာကိုလည်းတွေ့ရပါတယ်။1932ခုနှစ်မှာဝက်စ်မင်နစ္စတာဥပဒေအရဥပဒေပြုလွတ်လပ်ခွင့်ပေးခဲ့ပေမဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာချိတ်ဆက်မှုတွေကရှိနေခဲ့ပါတယ်။ဗြိတိန်ပါလီမန်အနေနဲ့လည်းကနေဒါရဲ့အဓိကဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတွေကိုပြင်ဆင်ရန်အတွက်အာဏာကိုထိန်းသိမ်းထားခဲ့ပါတယ်။ဆိုလိုတာကတော့ဗျာဗြိတိန်ပါလီမန်ကကနေဒါဖွဲ့စည်းပုံအခြေခံဥပဒေကိုအပြောင်းအလဲတချို့ပြုလုပ်ရန်လိုအပ်နေခဲ့ပါတယ်။ကနေဒါရဲ့တောင်းဆိုချက်အရဗြိတိန်ပါလီမန်ဘက်ကတိုးချဲ့ထားတဲ့ဥပဒေတွေကိုပြဋ္ဌာန်းအတည်ပြုနိုင်ခဲ့ပါတယ်။အော်စတြေးလျကိုဒဏ္ဍာရဟာရအဖြစ်ကျင့်သုံးမဲ့ဥပဒေနဲ့ပတ်သက်ပြီးမပြဋ္ဌာန်းနိုင်တော့ပေမဲ့လည်းဗြိတိန်ပါလီမန်ကအော်စတြေးလျပြည်နယ်တစ်ခုချင်းစီအတွက်ဥပဒေပြဋ္ဌာန်းနိုင်ရန်ဆိုတဲ့အာဏာကိုထိန်းသိမ်းထားခဲ့ပါတယ်။နယူးဇီလန်နဲ့ပတ်သက်ပြီးတော့လည်းဗြိတိန်ပါလီမန်ကဥပဒေပြဋ္ဌာန်းရန်အတွက်နယူးဇီလန်ပါလီမန်ရဲ့သဘောတူညီချက်နဲ့အတူအာဏာကိုထိန်းသိမ်းထားခဲ့ပါတယ်။1982ခုနှစ်မှာကနေဒါနိုင်ငံနဲ့ဗြိတိန်နိုင်ငံတို့အကြားနောက်ဆုံးတရားဝင်ရှေ့ဆက်မှုကို1982ခုနှစ်ကနေဒါဥပဒေအရပြတ်တောက်ခဲ့ကြပြီးကနေဒါနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုတရားဝင်အဖြစ်ဗြိတိရှ်ပါလီမန်ကအတည်ပြုခဲ့ပါတယ်။အ
苏瓦楼也叫跟你的破西方去跟屋里表来墓里嘛，比这些保温墓啊送得谁给吧嘞。跟你的路外的长谷也七十小户呢，奥斯瑞乡屋里呀，比这些奥斯瑞乡那个叫破西方去跟屋里七十墓谷别到谁给吧嘞。你有些人那个啊嘞，这长谷也七十小户呢，破西方去跟屋里呀，比这些不得比破西方去跟啥样屋里七十墓谷别到眼多比别给吧嘞。这长谷也七十里，生活也得眼呢。菲律宾那个也，农村天气呢，这里阿查阿卡国皮的湖南那个阿嘞，出来也有开发嘞。菲律宾卡国一个路拉嘞，苏丹阿泰坎为江子，出来也闹的那个样嘞，皮巴嘞。这长谷也七十那户呢，是的嘛了。问题就马格雷特下个，菲律宾也闹骚呢，路也秒钟被人家抢的米皮的。香港也那个着，只有昆明的苏阳的你那不着所谓北京我都要开发嘞。这场七月二十二号的南京沙洲呢，这场七月七十二号的北京公办前夜，香港州呢高楼建筑物地底下裂开后，上面安宁街站被埋了。高楼里面住下这场五月九十二号的要得一卡嘛，这单空手嘛批白了。法国人州内女马格瑞特查理呢，沙白嘛香港国听证人在那起改名，只有那个人小夏安娜呢，就非得二小姨个手臂给被埋了，只有不敢被吓给白了。长谷也七十二个呢，只有皮底下不着几年啥人呀？香港哈，只有皮肚这么难个人，出二小月的咋皮烂嘛皮巴嘞？因巴爷爷军舰那批皮底下那米苗子，咱心里特别美嘞。长谷也过着困难苦嘛，没啥吃的瑞嘛，来表姐看俺那屋金巴被盖完嘞。OK， 爸爸，皮底下因巴爷爷叫伢为呢不得为，今朝里呢地老那边送得多嘛皮巴嘞。皮蒂家人把伢叫，啥时候拿钱别给家嘞？你给我那马瑞过来，就拿入钱的时候呢，出门结束点七八的表。